တီကောင်တွေအိမ်မြောင်တွေဆိုတာသူတို့ကိုပြတ်သွားသည့်တိုင်အောင်လှုပ်ရှားရှင်သန်နိုင်သေးတာကိုမိတ်ဆွေတို့မြင်မှုကြမှာပါဒီနေ့တော့ခန္ဓာကိုယ်ပြတ်သွားရင်တော့ရှင်သန်နိုင်သေးတဲ့ဒရိဆန်တွေရဲ့ထူးခြားဖြစ်စဉ်တွေကိုစုံစုံလင်လင်ကနေတင်ဆက်ပေးခြင်းပါတယ်ခင်ဗျာအဆုံးထိလိုက်ပါကြည့်ရှုပေးကြပါအုံးလို့ပြောရင်းနဲ့မိတ်ဆွေတို့အစီအစဉ်ဖြစ်ပြီဆိုရင်စလိုက်ကြအောင်ပါဒီဓာတ်ပုံတွေကနွားကိုကြည့်လိုက်ရင်နံရိုးတွေကိုဖြတ်ပြီးအခြားတစ်ဖက်ကိုတော့မြင်နေရပါပြီ။မိုးခေါင်ပြီးအစာအိမ်စာပြတ်လတ်မှုကြောင့်ဒီနွားတွေတည်ဆုံးခဲ့ရတာဖြစ်ပြီးတော့အာဖရိကလိုဂန္ဓာယဒေသတွေမှာအဖြစ်များတတ်ပါတယ်။2016တုန်းကအီသီယိုးပီးယားမှာနှစ်90အတွင်းအဆိုးဆုံးမိုးခေါင်မှုဖြစ်ပြီးကျွဲနွားတွေအများကြီးတည်ဆုံးခဲ့ရပါတယ်။ရေတိုက်နိုင်ရင်တော့နွားတွေအတွက်အစာမရှိတော့တာကြောင့်တည်ဆုံးရတာဖြစ်ပါတယ်။နွားတွေကအစာမရှိဘဲနှစ်ပတ်တောင်ရှင်သန်နိုင်ပေမဲ့ရက်ပိုင်းတွင်ကျန်းမာရေးထိခိုက်လာနိုင်ပါတယ်။ခန္ဓာကိုယ်တွေကအစီကိုပဲစွမ်းရည်အဖြစ်ပြောင်းလဲရတာကြောင့်အာနေပြီးနှလုံးရက်သေတဲ့အထိဖြစ်သွားနိုင်ပါတယ်။နွားတစ်ကောင်ကတနေ့ကိုသူ့ခန္ဓာကိုယ်အလေးချိန်နှစ်ရာခိုင်နှုန်းနဲ့ညီမျှတဲ့အစာကိုစားဖို့လိုအပ်ပါတယ်။ပြန်များအားဖြင့်တနေ့ကိုအစာ24ပေါင်လောက်စားတောက်ရမှာဖြစ်ပြီးတော့ရေသာမရှိရင်အဲ့ဒီလိုလဲစားနိုင်မှာမဟုတ်ပါဘူး။အစာနည်းနည်းလေးနဲ့ရက်60အထိပဲရှင်သန်နိုင်မှာဖြစ်ပြီးအစာမစားတဲ့ရက်နည်းငယ်တွင်းမှာကိုယ်ခံအားစနစ်ပျက်စီးသွားနိုင်ပါလိမ့်ဒီလိုနဲ့အသက်အန္တရာယ်ရှိတဲ့ယောဂါတွေဝင်ရောက်လာမှာဖြစ်ပါလိမ့်နိုဒိုက်တတ္တဝါတွေကအင်းဆက်တွေလောက်အသက်ပြင်းနိုင်မှာမဟုတ်ပါဘူးဒီပိုးတော်မှာအကောင်ဆိုရင်လဲသူ့ရဲ့ကိုရင်းအင်္ဂါတွေမရှိတော့ပေမဲ့အသက်ရှင်နေတာကြောင့်အင်တာနက်မှာနာမည်ကြီးသွားခဲ့ပါလိမ့်ဒီလိုအင်းဆက်တွေကဖြည်းဖြည်းချင်းလမ်းလျှောက်တာကလွဲရင်ဘာမှမလုပ်တာကြောင့်ဇွန်ဘီးနဲ့လည်းတူပါလေအင်းဆက်တွေရဲ့လှုပ်ရှားမှုကိုဗဟုအင်္ဂါတစ်ခုကချုပ်ကင်ထားတာမဟုတ်လို့တေဘီးချိန်မှာတော့စွမ်းအင်ကုန်တဲ့အထိရှောက်သွားနေနိုင်တာဖြစ်ပါလေနောက်ထပ် theory ကတော့အင်းဆက်အသေးရဲ့ကိုယ်ထဲကိုကပ်ပါးတစ်ကောင်ဝင်သွားပြီးခန္ဓာကိုယ်ကိုထိန်းချုပ်လိုက်တာလို့ယူဆထားတာဖြစ်ပါလေတကယ်အသက်ရှင်ရေးချန်ပီယံကတော့လူတိုင်းသိတဲ့ပိုးဟတ်တွေပဲဖြစ်ပါလိမ့်။ပိုးဟတ်တွေကမျိုးပွားနှုံးမြန်တယ်လို့ခေါင်းပြတ်ပြီးတာတော့မှအသက်ရှင်နိုင်တာကြောင့်နှိမ်နှင်းရအလွန်ခတ်တဲ့အင်းဆက်ဖြစ်နေတာပါ။လူတွေမှာတော့ခေါင်းပြတ်ခံလိုက်ရပြီဆိုတာနဲ့သွေးထွက်လွန်ပြီးသေနိုင်ပါလိမ့်။ဒုတိယကတော့အသက်ရှူခြင်းကိုထိန်းချုပ်တဲ့အုံနောက်မရှိတော့တာကြောင့်အသက်ရှူကျက်ပြီးသေဆုံးပါလိမ့်မယ်။နောက်တစ်ချက်ကတော့ခေါင်းမရှိပဲအစာမစားနိုင်တဲ့အချက်ပဲဖြစ်ပါလိမ့်။ပိုးဟတ်တွေမှာတော့သွေးဖီအားတော့မရှိတာကြောင့်ကောင်းဖြတ်ခံရရင်လဲသွေးထွက်လွန်တာမရှိပါဘူးပြီးတော့ခန္ဓာကိုယ်အနှံ့မှာရှိတဲ့အပေါက်တွေကနေအသက်ရှူတာမလို့နှာခေါင်းတွေဗစက်တွေမလို့အပ်တယ်လို့အုံနောက်ကနေထိန်းချုပ်တာလည်းမဟုတ်ပါဘူးဘိုးဟက်တွေကသွေးတတဝါဖြစ်တာကြောင့်အစာအနှဲငယ်ပဲလိုအပ်ပါလိမ့်ဒါကြောင့်လဲခေါင်းပြတ်ပြီးတာတော့ရက်တရပတ်အတော်ကြာတဲ့အထိရှင်သန်နေနိုင်တာဖြစ်ပါလိမ့်ဒါရဲ့အစာခံရတာမှုတွေဘက်တီးရီးယားတွေဗိုင်းရပ်စ်တွေကူးစက်တော့မှပဲသိဆုံးရမှာပါအပြတ်ခံရတဲ့ပိုးဟက်ကောင်းကလည်းခန္ဓာကိုယ်မရှိတော့ရင်တော့နာရီနဲ့ချီတဲ့အထိအင်တနာတန်ကိုလှုပ်ခါနိုင်ပါသေးတယ်။ရေခဲတစ်တာတွေထည့်ထားရင်ပိုပြီးကြာကြာအသက်ရှင်နိုင်အောင်ပါပါ။ရေပွဲတွေရဲ့လက်တံတွေကလည်းအလိုလျောက်လှုပ်ရှားနိုင်စွမ်းရှိပါတယ်။လက်တံတစ်ချောင်းချင်းစီမှာတုံ့ပြန်နိုင်တဲ့အာယုံကြောတွေရှိနေတာကြောင့်အုံနောက်အသေးစားလေးတွေရှိနေတယ်လို့ပါပဲ။လီလာမှုတွေရရေပွဲလက်တံတစ်ချောင်းဟာဖြတ်ထုတ်ခံလိုက်ရရင်တော့အစာကိုဖမ်းယူပြီးဗစက်ရှိတဲ့ဘက်ကိုပို့ပေးသေးတယ်လို့သိရပါတယ်။ရေခဲထဲမှာတနာရီလောက်ထည့်ပြီးခဲထားရင်တော့မှတုံ့ပြန်မှုတွေရှိသေးတယ်လို့လီလာတွေးရှိခဲ့ရပါတယ်။မွေကောင်းပြက်ကလည်းတင့်ကိုအန္တရာယ်ပေးနိုင်တယ်ဆိုတာသင်သိပါသလား။ဒါမဖြစ်နိုင်ဘူးလို့ထင်ရပေမဲ့တကယ့်အမှန်တရားဖြစ်ပါတယ်။မွေတွေရဲ့ခေါင်းမှာအာယုံခံတဲ့အပေါက်နှစ်ခုပါဝင်ပြီးရောက်လာနိုင်တဲ့အန်ဒီယရီသားကောင်တွေကိုအာယုံခံပေးပါလိမ့်။အနားမှာခန္ဓာကိုယ်အပူချိန်ကိုတွေ့တာနဲ့ခုခံမှုပြင်ဆင်ကြတာပါ။မွေခေါင်းပြားတစ်ခုကခန္ဓာကိုယ်ကနေဖြတ်ထုတ်ခံလိုက်ရရင်တော့နာရီနဲ့ချီပြီးတော့အန်ဒီယကိုပြန်လဲခုခံနိုင်ပါသေးတယ်။ဒါပြင်အစိတ်ကလန်းကခေါင်းထဲမှာပဲရှိတာမဟုတ်မွေခေါင်းပြက်ကနေလည်းတင့်ကိုသေစေနိုင်ပါလိမ့်။ပြားသေးတကောင်ကလည်းတင့်ကိုတုံနိုင်ပါသေးတယ်။တည်နေတဲ့ပြားကလိုက်ပြန်ပြီးတော့တုံမှာမဟုတ်ပေမဲ့အန်ဒီယရှိတာကိုပြောချင်တာပါ။ပြားတွေရဲ့အစိတ်ထုတ်အင်္ဂါအစိတ်ပိုင်းကတည်ပြီးချိန်အထိကိုအလုံးလုံးနိုင်ပါလေ။ပြားတုံတဲ့ဖြစ်စဉ်ကိုလည်းအုံနောက်နဲ့ထိန်းချုပ်တာမဟုတ်ပဲအလုံးလျောက်တုံပြန်စနစ်နဲ့ထိန်းချုပ်တာမဟုတ်
ပြားသေးကိုသွားထိမိရင်အတုတ်ခံနိုင်ခြင်းရှိနေပါလိမ့်ငါးတွေကလည်းအတော်ကိုအသက်ပြင်းတဲ့တိရစ္ဆာန်တစ်မျိုးဖြစ်ပါလိမ့်ရွှေငါးတစ်ကောင်ကိုငပူရင်းတစ်ကောင်ကခေါင်းပြတ်အောင်ကိုက်လိုက်ပေမဲ့ရေကန်ထဲမှာ၃ရက်လောက်ရေကူးနေတာကိုတွေ့ခဲ့ရတာပါရွှေငါးကိုအစာဖြစ်တဲ့ကန်ထဲထည့်ကျွေးခဲ့ပေမဲ့ငပူရင်းကခေါင်းကိုပဲကိုက်စားခဲ့တာဖြစ်ပါလိမ့်ရွှေငါးရဲ့ခန္ဓာကိုယ်ကတော့ခေါင်းပြတ်သွားပြီမဲ့ဆဲအချက်ပြမှုတွေနဲ့အတူဆက်လက်ကူးခတ်နေကြတာပဲဖြစ်ပါလိမ့်။စားငံရီကအဲ့ဒီအချက်ပြမှုကိုပုံမအားကောင်းစေပြီးငပူရင်းကန်ကစားငံရီကန်ဖြစ်တာကြောင့်ဆက်လက်ကူးခတ်နေကြတာဖြစ်ပါလိမ့်။ဒါကြောင့်လဲဖားအသေးတွေကိုစားခတ်လိုက်ရင်ခြေထောက်တွေလှုပ်ခါလာကြတာဖြစ်ပါလိမ့်။ခုနကတရိတ်ဆန်တွေကသေပြီးသားတွေဆိုပေမဲ့ဟာရီနာခွေးတွေကတော့ခြေထောက်ပြတ်သွားရင်တော့ဆက်လက်ရှင်သန်နိုင်ပါလိမ့်။ရှေ့ခြေထောက်နှစ်ချောင်းထဲနဲ့ဆက်လက်သွားလာနိုင်မှုတည်ယူနိုင်ခဲ့သလိုအနက်ခံလည်းကောင်းလွန်လာကြောင့်တောထဲမှာဆက်လက်ရှင်သန်နိုင်တာဖြစ်ပါလိမ့်။ဟာရီနာတွေကခြေထောက်ပြတ်တာကားတိုက်ခံရတာလိုမျိုးတည်နိုင်တဲ့ဒဏ်ရာတွေကြုံတွေ့ခဲ့ရရင်တော့ဆက်လက်ရှင်သန်နိုင်ကြပါလိမ့်။တချို့အကောင်တွေဆိုရင်ချင်းသေးအကိုက်ခံရပြီးတာတော့မှဆက်လက်ရှင်သန်နိုင်တာပါ။ဟာရီနာတွေကဒဏ်ရာရတဲ့အကောင်တစ်ကောင်အုပ်စုထဲမှာရှိနေရင်အစာတွေပေးပြီးတော့ကုညီတက်တာကြောင့်လဲအခုလိုရှင်သန်နိုင်တာဖြစ်ပါလိမ့်။ဟာရီနာတွေကဘယ်တော့မှမဖျားနာသလိုခြေထောက်မကောင်းတဲ့အထီးတစ်ကောင်ကလည်းမိတ်လိုက်နိုင်စွမ်းရှိပါသေးတယ်။ဟုတ်ကဲ့ပါ။ဒီကနေ့ရဲ့ခန္ဓာကိုယ်ပြတ်သွားရင်တော့ရှင်သန်နိုင်သေးတဲ့ပြိဿံတွေရဲ့ထူးခြားဖြစ်စဉ်များကြောင်းတင်ဆက်ပေးခြင်းကိုဒီမှာရနာခြင်းပါတယ်ခင်ဗျာ။စုံစုံလင်းလင်းမှာအခုလိုစိတ်ဝင်စားစရာတွေကိုနေ့စဉ်တင်ဆက်ပေးနေပါတယ်။အစုံကြီးကြည့်ရှုပေးခဲ့ကြတဲ့အတွက်ကျေးဇူးအထူးပဲတင်ရှိပါတယ်ဆိုတဲ့အကြောင်းပြောရင်းနဲ့နောက်ဗီဒီယိုနဲ့အတူပြန်လာခဲ့ပါမယ်ခင်ဗျာ။